ဒီဗီဒီယိုမှာတော့ like ကို preposition အနေနဲ့ဘယ်လိုသုံးလဲဆိုတာကိုပြောပြမယ်နော်ဥပမာ it looks like rain ဒါဆိုရင်မကြခင်မိုးရွာတော့မဲ့ပုံမယ်လို့အဓိပ္ပာယ်ရတယ် it looks like rain it looks like rain အဲ့တော့အများသောအားဖြင့် like ကကြိုက်နှစ်သက်သည်ဆိုတဲ့သဘောနဲ့သိကြတယ်ပေါ့နော်ဒါပေမဲ့ like က preposition အနေနဲ့လည်းသုံးတယ်ဒီမှာဒီ like က preposition ဖြစ်တယ် looks like တခုခုကဖြစ်တော့မယ်လို့ထင်ရတယ်ပုံပေါ်တယ်ထင်ရတယ်ဆိုတဲ့အဓိပ္ပာယ်တွေရတယ်တကယ်လို့ဒီနေရာမှာမကြခင်နှင်းကြတော့မဲ့ပုံပဲဆိုလို့ရှိရင်ကြတော့ rain နေရာမှာ snow ဆိုတာလေးထည့်ရုံပဲit looks like snow it looks like snow ဟုတ်ပြီနော်ကျန်တာဘာမှထည့်စရာမလိုဘူးဆိုလိုတဲ့သဘောက it looks like a snow or the snow or snowing or raining or အဲ့ဒါထည့်စရာမလို rain snow ကြိုက်တာထက်အဲ့ဒါဆိုလို့ရှိရင်အဲ့လိုအဓိပ္ပာယ်ထွက်တယ် it looks like rain it looks like snow အဲ့တော့ဒီနေရာမှာအတန်ထွက်ကိုသေချာလေးဂရုစိုက်ပါ it looks like look မှာ s ပါတယ်နော် it looks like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  ဟုတ်ပြီနော်တကယ်လို့မြန်မဆိုတတ်ဘူးဆိုလို့ရှိရင်နှိပဲအရင်ဆိုကြည့်ပါတလုံးချင်းဆိုလဲရတယ် it looks like အဲ့ဒါကိုဆိုရင်လည်းမြန်လာလိုက်မယ်နော် okay ဒါဆိုရင်he looks like a doctor သူ့ပုံကြည့်ရတာဆရာဝန်နဲ့တူတယ်လို့ပြောတာနော်ဒါဆိုရင်ဒါကကြိုက်နှစ်သက်တာနဲ့ဘာမှမဆိုင်ဘူးသူကဆရာဝန်တယောက်နဲ့တူတယ်သူ့ပုံကြည့်ရတာဆရာဝန်ပုံပဲအဲ့လိုပြောတာနော်အဲ့တော့ဒီမှာလဲပဲ he looks like a doctor he looks like a doctor ဒါဆိုရင်သူမပုံကြည့်ရတာfashion model တယောက်နဲ့တူတယ်လို့ပြောချင်တယ်โอเคနော်ဒါဆိုရင် she looks like a model fashion ဆိုတာထည့်ချင်ရင်လည်းရတယ် she looks like a fashion model သူမပုံကြည့်ရတာဆရာမတယောက်နဲ့တူတယ်ဆိုလို့ရှိရင်ပြောတတ်ပြီလားဘယ်လိုပြောမလဲအဲ့ဒါကိုကူးချလိုက်ရုံပဲပြီးရင် teacher ဆိုတာထည့်ရုံပဲဒီတော့ she looks like a teacher she looks like a teacher she looks like a teacher အဲ့တော့ဒီနေရာမှာမင်းပုံကြည့်ရတာဆရာမနဲ့တူတယ်နော်သို့မဟုတ်ဆရာတယောက်နဲ့တူတယ်နော်ဆိုရင်ဘယ်လိုပြောမလဲမင်းပုံဖြစ်တဲ့အတွက်ကြောင့်မင်း you look like a teacher ဒီမှာကျတော့ s ထည့်ဖို့လို့လားမလိုဘူးเนาะဘာကြောင့်လဲဆိုတော့သိတဲ့အတိုင်းပဲသိတယ်လို့ထင်တာပဲလေမသိဘူးဆိုရင်လည်းမှတ်ထားပါเนาะဒီ I we you they တွေဆိုလို့ရှိရင်ဒီ simple present tense နဲ့ရေးတဲ့အခါကျရင် s ထည့်စရာမလိုဘူးဟုတ်ပြီနော် he she it ဆိုမှ s တွေ es တွေထည့်ရမယ်နော်ဒါဆိုရင် you look like a teacher you look like a teacher နည်းနည်းလေးမြှောက်ပြောခြင်းနဲ့ဆိုရင်တော့ you look like a model you look like a model လို့ပြောပါနော်တငယ်ချင်းကိုမြှောက်ပြောခြင်းနဲ့ဆို you look like a model ဒါဆိုရင်မင်းအိမ်ကနန်းတော်လိုပါပဲလားနန်းတော်နဲ့တူတယ်နော်နန်းတော်ပုံစံပေါက်တယ် your house looks like a palace your house looks like a palace your house looks like a palace ဟုတ်ပြီနော်ဒါဆိုရင်ဒီနေရာမှာအဲ့ဒီ your house ကိုs တန်ပါအောင်ဆိုနော်တချို့တွေကတကယ်ကြီးကို house လို့ဆိုတာနော်အဲ့ဒါကြားတာတမျိုးကြီးဖြစ်တယ်ဒီတော့ your house looks like အဲ့ look မှာလဲ s ပါတယ်ဘာဖြစ်လို့လဲဆိုတော့ your house ကတအိမ်နဲ့ဖြစ်တဲ့အတွက်ကြောင့် singular subject ဖြစ်တယ်ဒါကြောင့် your house looks like a တခုခုပေါ့လေနောက်ကအဲ့ဒီအိမ်ကဘာနဲ့တူလဲနန်းတော်နဲ့တူတယ်ဆိုလဲ palace ပေါ့ your house looks like a palace တကယ်လို့သူ့အိမ်ကchurch နဲ့တူတယ်ဆိုလို့ရှိရင်လဲ your house looks like a church เนาะတကယ်လို့သူ့အိမ်ကဘုန်းကြီးကျောင်းနဲ့တူနေတယ်ဆိုလဲ your house looks like a monastery စသဖြင့်ကိုအဲ့ဒီအိမ်ကဘာနဲ့တူလဲထည့်လိုက်ရုံပဲအဓိကအဲ့ house ပြီးရင် looks like เนาะအဲ့ဒါတွေကိုပြအောင်ဆိုပေါ့เนาะသူ့အိမ်ကဂိုဒေါင်လိုပဲဆိုလိုတဲ့သဘောကသူ့အိမ်ကဂိုဒေါင်တစ်ခုနဲ့တူတယ်အဲ့လိုပြောမယ်ဒါဆိုရင် his house looks like a garage his house looks like a garage အဲ့တော့ဒီဂိုဒေါင်ကို garage လို့အတန်ထွက်တယ်ပေါ့နော်အင်္ဂလိပ်တွေကတော့ garage လို့ထွက်တယ် American တွေကတော့ garage လို့ထွက်တယ်ကိုကြိုက်တယ်လို့ထွက်နိုင်တယ်အဲ့တော့ his house သူ့အိမ်နော်မင်းအိမ်လို့တော့မပြောနဲ့ပေါ့မင်းအိမ်ဆိုတာမင်းအိမ်ကဂိုဒေါင်လိုပဲဆိုတာတကယ်ဖြစ်နေရင်တော့မှတိတ်မကောင်းဘူးပေါ့နော်အဲ့တော့သူ့အိမ်ဆိုရင်တော့ပြောလို့ရတယ်သူ့နောက်ကွယ်မှာပြောတာပေါ့နော်အဲ့တော့ his house looks like a garage his house looks like a garage ဒါဆိုရင် like နဲ့ပဲနောက်တစ်မျိုးပြောကြည့်မယ်နော် preposition အနေနဲ့ပဲပြောမယ် stop acting like a fool stop acting like a fool ယူတယောက်လိုပြုတ်မှုနေတာကိုရပ်ပါတော့เนาะအယူလိုဘာလို့လုပ်မနေနဲ့အဲ့လိုပြောတာเนาะ stop acting like a fool
stop acting like a fool F O O L fool ဆိုတာအယူပေါ့နော်ဒါဆိုရင် stop acting like a fool ဒါဆိုရင်ကလေးတယောက်လိုပြုမှုနေတာကိုရပ်ပါတော့ဆိုလိုတဲ့သဘောကကလေးလိုဘာလို့လုပ်မနေပါနဲ့ပေါ့နော်အဲ့ဒါဆိုရင် stop acting like a child stop acting like a child stop acting like a child ဟုတ်ပြီနော်ဒါဆိုရင် child လို့မဆိုရဘူးဒီဟာကို child လို့ဆိုရတယ် child child ရေဆိုတဲ့အတန်ဘက်ကိုနည်းနည်းရောက်တယ်နော် child stop acting like a child stop acting like a child ဒါဆိုရင်ဆရာမလို့ဘာလို့လုံမနေပါနဲ့ဆရာလာလုံမနေနဲ့ပေါ့နော်အဲဒါဆိုရင်ဆရာလာခံမနေနဲ့ပေါ့ stop acting like a teacher stop acting like a teacher အဲ့တော့ဒီမှာပါတဲ့ like ကကြိုက်နှစ်သက်တာလားမဟုတ်ဘူးเนาะpreposition အနေနဲ့သုံးတာဖြစ်တဲ့တူတယ်ဆိုတဲ့ပုံစံမျိုးပေါ့နော် okay နောက်ဆုံးတစ်ခုပြောမယ်ငါအမေလို့ဘာလို့လာလုံးမနေနဲ့ဆိုတဲ့ဟာမျိုးသူတို့ပြောတာရှိရပေါ့နော် stop acting like my mother ငါအမေလို့လာပြီးစုံမမနေနဲ့ပေါ့နော်တနည်းအားဖြင့်လဲဒါဆရာခန္ဓာကိုရပ်ပါပေါ့အဲ့လိုမျိုးနော်လာပြီးတော့တရားတွေလာဟောမနေနဲ့ stop acting like my mother stop acting like my mother stop acting like my mother ဟုတ်ပြီနော်ဒါဆိုရင်ဒါတွေကဘာမှလည်းမခတ်ဘူးဝက်ကြတွေကလည်းတိုတယ်ပြီးတော့ဒီတိုတဲ့ဝက်ကြတွေမှာစကလုံးတွေကအစားထိုးလို့အရန်လွယ်တယ်ပေါ့နော်ဒါကြောင့်တေချာလေးကြက်မှတ်ထားကြပါလို့ပြောရင်လည်းဒီဗီဒီယိုကိုဒီမှာပဲနေကုန်းချုပ်ပါတယ်ဒါဆိုရင်နောက်ဗီဒီယိုမှာပြန်ပြီးတော့တွေ့ပါမယ်နော်